ဒီမှာဖယ်ရိုဗစ်ဖယ်ရိုဗစ်ဟာတန်တက်ဖောလစ်အက်ဆစ်နဲ့ဗီတာမင်ဘီ12တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးဘလို့တကူသက်ဆောင်သွားနိုင်ပါတယ်။သူရနေ့ချင်းအတွက်ချစ်ရအောင်ဆုံးတန်တက်အားဖြင့်ဖယ်ရိုဗစ်မေဂါဝီကဲမြန်မာနိုင်ငံမေဇေးဆီယာဝင်များကြီးလာကမကျင်းပခင်တရက်အလိုမှာပြုလုပ်တဲ့ဒီအလုပ်ရုံဆွေးနွေးပွဲမှာဩစတြေးလျနဲ့စင်ကာပူနိုင်ငံကမေဇေးဆီယာဝင်တွေဟာ
ဒီနေ့ကျွန်တော်တို့ကြားရတဲ့ဒေါက်တာဟောင်းဘော့စက်ပစ္စည်းတွေအသုံးပြုပုံနဲ့ပတ်သက်ပြီးသင်တန်းတွေပေးခဲ့သလိုဟီမိုဒိုင်းမွန်လို့ခေါ်တဲ့လူနာတွေအတွက်အသက်ကိုဘယ်လိုဆောင်ရှောက်ရမလဲဆိုတာတွေကိုလည်းဆွေးနွေးနေကြတာပါ။တစ်ချိန်လုံးကမေဆေးဆရာဝန်တွေဟာမရှိမဖြစ်လိုအပ်တဲ့အောက်ဆီဂျင်ကအစာပစ္စည်းပြည့်စုံမှုမရှိတဲ့ခက်ခဲတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့မေဆေးပါ
ွေရှိနေပြီလို့ဆိုပါတယ်ကျမတို့ပစ္စည်းမပြည့်မစုံနောက်ဆုံးဝေးအောက်ဆီဂျင်ကအစပေါ့အခုရှိမဖြစ်တဲ့လိုတဲ့အောက်ဆီဂျင်အစကျမတို့အခက်ခဲအများကြီးနေရင်ဆိုင်နေရပါတယ်အခုနောက်ပိုင်းအချိန်ကြီးပြောင်းလဲလာတာနဲ့အမြဒီနေဆေးပေးတဲ့စက်ကလေးကအစ advance ပေါ့အခုဒီလိုပဲ workshop လိုပဲခုဘခဏလေးမှဒီနေ့လုပ်တဲ့ workshop တွေမှာဆိုရင်လေ Luna တွေအတွက်ဘလို့ငါတို့ hemodynamic လို့ခေါ်တဲ့ Luna ရဲ့အသက်ကိုဘလို့ဆောက်ရှောက်ပြမလဲဆိုတဲ့ workshop လေးတွေပါပါပြီးတော့ကျမတို့နိုင်ငံတော်ကလည်းကျမတို့ကိုစက်ပစ္စည်းတွေအများကြီးထပ်ပြီးတော့ advance ဖြစ်တာတွေအကုန်လုံးကိုပံ့ပိုးပေးနေပါတယ်ပံ့ပိုးပေးတာနဲ့အများဒီစက်ပစ္စည်းတွေကိုကျမတို့ဘလို့ခြင်ထားမလဲဆိုတာကိုအစအခုဒီ workshop တွေကနေ training မြန်မာနိုင်ငံဟာမေဆေးပညာနဲ့ပတ်သက်ပြီးလုံလောက်တဲ့အသိပညာအရေးချင်းတွေရှိပေမဲ့အဓိကပြဿနာကတော့ပစ္စည်းအရင်းမြစ်ရှားပါးနေတာလည်းဖြစ်ပါတယ် So my advice to the participants would be to continue the good work. တော့ငါတော့မြန်မာနိုင်ငံကမေဆေးပညာနဲ့ပတ်သက်တဲ့အသိပညာအရေးချင်းမချို့တဲ့ပါဘူးဒါပေမဲ့ရင်ဆိုင်နေရတာကအရင်းမြစ်ရှားပါးမှုပါဒါကြောင့်ကျန်းမာရေးကဏ္ဍကိုငွေကြေးအရင်းနှီးကူညီထောက်ပံ့မယ်ဆိုရင်လူနာတွေကိုပုံမထီအောင်ကူတာနိုင်မှာပါတေချာတာတစ်ခုကသူတို့လက်ထဲကိုလိုအပ်တဲ့ကရိယာတစားပလာတွေဖြည့်ဆည်းပေးနိုင်မယ်ဆိုရင်အကောင်းဆုံးအရေးချင်းတွေကိုရရှိလာမှာပဲဖြစ်ပါတယ်